တကောက်နဲ့ရေဘရော့ခ်စ်စမာရောကီမီနယ်မှာအရှင်လှပတဲ့လူရရှေ့ပြိုင်တို့ရှောက်ခက်တာလေးတွေကိုဝင်မြပြပါဖြစ်ပါတယ်။ ထွေပြိုင်ဟာဆိုရင်ရွာဦးထိပ်မှာတရှိပြီးတော့တောင်တန်းတွေနဲ့ဝင်းရံပြီးတော့အရန်တာယာလာပါတဲ့အချိန်ကနေဖြစ်ပါတယ်။သူတို့စမောက်ဖအံမြို့ကနေစားထွက်မယ်ဆိုလို့ရှိရင်ထွေပြိုင်တို့ရောက်ရှိဖို့ရင်စမောက်ကားမဲ့သွားမယ်ဆိုလို့ရှိရင်တော့ဒီတနအေဝန်းကျင်လောက်နဲ့ပဲထွေပြိုင်ကိုရောက်ရှိမှာဖြစ်ပါတယ်။ ရေကန်ရေအိုင်ကြီးရဆိုလို့ရှိရင်ဆေးပိုးပေးပြီးပင်ခစ်ကြဲကတရှိပြီးတော့ဒေသခံလူတွေကပြန်လဲထိသိမ့်တဲ့အနေနဲ့ခီးသွားအသက်တွေအတွက်ပို့ပြီးတော့စင်ပြေအောင်အနေငယ်ပြန်လဲပြုပြင်မှုမှန်ခတ်ပါတယ်။ ကျနီယာကတော့တနက်ခါလေးတဲ့နေရာလေးဖြစ်ပါတယ်ဆိုတော့တဘာဝဆက်ဆံလေးပေါ့နော်ဒီမှာမှန်လေးတွေနဲ့ဒီရေအိုင်ကြီးကတောင်ချီမှာရှိတဲ့အတွေ့အကြုံမလို့အရန်အေးပြီးတော့တဘာဝလေကောင်းလေတန်းလဲဆူရှိုက်ခွင့်ရမှာဖြစ်ပါတယ်။ ဆိုတော့တဘာဝတွေချင်းမြနေတဲ့လူတွေအတွက်ကတဘာဝအငွေ့အသက်ကိုဆူရှိုက်ခြင်းတဲ့လူတွေအတွက်ဆိုလို့ရှိရင်တော့ငုံရရေးပြရင်သူအခြေရရင်လည်းလည်းဖို့ဖိတ်ခေါ်ချင်ပါတယ်။ဒီကောက်နန်းရဲ့ blog season ကတော့ဒီလောက်ပါပဲ။အားလုံးကျေးဇူးများတင်ပါတယ်။